ဟိုဒါလေးဝေပြီဆိုတာနဲ့စပြီးတော့မြင်ရမှာတော့ဘေးနားမှာတပိတပင်နဲ့ကြီးကြီးပေါ့နော်ရှင်ပြောရင်တော့ဒီတပိရတာ brother ရဲ့ဘဝကိုသားတူပေါ့ဗျာဘာလို့လဲဆိုတော့ brother ဘဝမှာတယောက်တည်းဖြစ်နေတဲ့အတွက်တပိရလဲတပင်နဲ့ကြီးကြီးပေါ့ဗျာနော်โอเคအကိုက်ခတ်တွေဝေးစားရတယ်တခါကြရင်တော့ငှက်လေးတွေလာနားမှာပြီးတော့ပြန်သွားမှာ bro ဘဝနဲ့နည်းနည်းတိုက်တော့ဆိုင်နေကြပြီအိုးကြီးစော်တယ်ဆို